အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ဒီခုနအရင်တော့Datatypes variables အကြောင်းကိုတော်တော်လေးသိသွားပြီဆိုတော့ကျွန်တော်တို့ exercise တွေလုပ်ကြအောင်ပေါ့ exercise လုပ်မယ်ဆိုတော့ကျွန်တော်တို့အရင်ဆုံး screen မှာပေါ်တဲ့ပုံစံလေးပြောမယ် screen မှာပေါ်မှာဒီ a equal to ဆိုပြီးတော့ screen မှာပေါ်မယ်ပြီးကြရင် input တောင်းမယ် input တောင်းဆိုရင်ပဲကဲဆိုပါစို့6ဆိုပြီး user ရင် input တောင်းလိုက်တယ် input သွင်းလိုက်တယ်ဆိုပါစို့ပြီးကြရင်အောက်က enter ခေါက်လိုက်ပြီဆိုရင် b equal to ဆိုပြီးပေါ်နေလိမ့်မယ် b equal to ဆိုပြီးပေါ်နေပြီးတော့ cursor အမျိုးထောင်းနေတယ် မိတ်တိုလုံးနေမှာဒါဆိုရင် user က55ဆိုပြီး input သွင်းလိုက်တယ်ဆိုပါစို့အဲ့လိုတွင်းလိုက်တယ်ဆိုရင်အောက်ကနေဘာထုတ်ပြန်သွားမလဲဆိုတော့a is 6 and b is 55ဆိုပြီးတော့ထုတ်ပြမယ်ဒါဆိုရင်ဒါကဒီပုံစံအတိုင်းထုတ်ဖို့လုပ်ပြမယ်နော်ဒါဆိုရင်ဒီပုံစံအတိုင်းထွက်အောင်လုပ်မယ်ဒါဆိုရင်ဒီထဲမှာဆိုရင် a equal to ဆိုတာက string လေး constant လေး b equal to ဆိုတာလည်း constant လေးဒီ6ဆိုတာက input သွင်းမယ်55ဆိုတာလည်း input သွင်းမယ်ပြီးကြရင်ဒီထဲမှာဆိုရင်လည်း a is ဆိုတာ constant အသေးဒီ6ဆိုတာ user input သွင်းတာမဟုတ်ဒီဗီဒီယိုပြောင်းလဲသွားမယ်ပြီးကြရင် and b is ဆိုတာဒီတစ်ခုလုံးပေါ့ဒီတစ်ခုလုံးကလည်း constant ပြီးကြရင်ဒီ55ဆိုတာကကြတော့ user input သွင်းတာမဟုတ်ဒီဗီဒီယိုပြောင်းလဲမယ်ဒီကြရင်ဒီ full stop ကလည်း constant ဒါဆိုရင် constant variable ဒီ alternative ပုံစံကိုသုံးတက်အောင်လို့ကျွန်တော်တို့ကဒီ program ကိုရေးမှာဖြစ်တယ်ဒါဆိုရင်စပြီးရေးကြမယ်ဒါဆိုရင် project အသစ်ဆောင်လိုက်မယ်နော် file new project console application next and then c++ကို select လုပ်ထားတယ် next and then project title ဆိုတော့ကြတော့ variable data type exercise ဆိုပြီးတော့ကြာလာမှာဒီလိုလိုက်ပြီးဆိုရင်ကြတော့ကျွန်တော်တို့ project လေးကိုဖွင့်လိုက်မယ်ဆိုရင် source ထဲကိုသွားပြီးတော့ main ထဲကိုဖွင့်လိုက်မယ်ဆိုရင်ဒါလေးပေါ်သွားတယ်ဒါဆိုရင်ဒီ code လေးကိုပြန်မရေးချင်တော့ဆိုပြန်မရေးတော့နော်ဒါဆိုရင်ရေးမယ်အရင်ဆုံးဘာလို့ချင်တာလဲကျွန်တော်တို့လိုချင်တာအရင်ဆုံး a equal to ဆိုပြီးတော့ output ထုတ်မှာဆိုရင် cout ဆိုပြီးတော့အသေးလုံးဝ constant အသေးထုတ်မှာလားဆိုရင် equal to ဆိုပြီးတော့ကြာတော့မှ double quote လေးနဲ့ a equal to ဆိုပြီးတော့ output ထုတ်ပြီးဆိုရင် input တောင်းမယ်ဘာကို input တောင်းမှာလဲ a ကို input တောင်းမယ်ဒါဆိုရင် a ဆိုတာဘာလဲ program ကသိပြီလားမသိသေးဘူးဆိုရင်အရင်ဆုံးကြီးညာခဲ့ရမယ်အပေါ်မှာကတည်းကဘာ type လဲ integer type ဆိုပါစို့ဒါဆိုရင် a က integer type ပါနော်ပြီးကြရင် b ဆိုပြီးတော့ b equal to ဆိုပြီးတော့ output ထုတ်နေလိမ့်မယ်ဒါဆိုရင် b equal to ဆိုပြီးတော့ကြာတော့မှ b equals to ဆိုပြီး output ထုတ်နေလိမ့်မယ်အဲ့လို output ထုတ်လိုက်ပြီဆိုရင် cin input တောင်းမယ် b ဒါဆိုရင်ဒီမှာလည်း22ပါပဲ b ဆိုတာဗာလဲ program ကမသိသေးတော့ကြာ b ဆိုတာလည်း integer type ပါဆိုပြီးတော့အပေါ်မှာကလေးကကြီးညာခဲ့ရမယ်ဒါဆိုရင် b ဆိုတာကလည်း integer type ပါဆိုပြီးတော့ဒီမှာ input သွင်းလိုက်ပြီ input သွင်းပြီဆိုရင် cout ဆိုပြီးတော့ output ထုတ်မယ်နော် output ထုတ်မယ်ဆိုတော့ကြာ output ထုတ်တဲ့အချိန်ကျရင်ကျွန်တော်တို့ပြောခဲ့တယ် a is blah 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 and b is blah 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 full stop ဆိုပြီးပေါ်နေတာဒါဆိုရင် a is ဆိုတာက constant a is blah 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 အဲ့ဒီ blah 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 ဆိုတဲ့နေရာမှာ a ရဲ့တန်ဖိုးဝင်သွားမယ်ပြီးကြရင် b is blah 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 and နော် and b is blah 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 နော် blah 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 ဆိုတော့ b ရဲ့တန်ဖိုးဝင်သွားမယ်အဲ့ဒါပြီးရင် full stop နော်ဒါကcascading လုပ်ပြီးရေးသွားပါအဲဆိုရင်ဒါလေးကို run ကြည့်မယ်ဆိုရင် build လုပ်လိုက်ပြီးအရင်ဆုံးကျွန်တော်ပြောထားပါဘူး build လုပ်မယ် build လုပ်ဆိုရင် run လုပ်လိုက်ပြီး run အဲ့လိုမလုပ်ချင်ဆိုရင် build and run ဆိုပြီးတစ်ခါတည်းလုပ်လိုက်လေရပါဘူးဒါဆိုရင် a ဆိုပြီးတော့ကျွန်တော်5 input သွင်းလိုက်ပြီး6 input သွင်းလိုက်ပြီးဒါဆိုရင် a is 5 and b is 6ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံအတိုင်းထွက်လာပြီပေါ့ဒါဆိုတော့ဒါက data types တွေကိုဘယ်လိုသုံးရမလဲ constant နဲ့ variable တွေကို alternatively ဘယ်လိုသုံးရမလဲဆိုတဲ့အရာကိုလည်းဒီမှာ explain လုပ်သွားတော့ပေါ့ဒါဆိုတော့ဒါပြီးပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ကျွန်တော်တို့ကအခုကassignment operator လေးအကြောင်းပြောပြချင်ပါတယ် assignment operator ဆိုတာ equal sign နေဒါဆိုရင် assignment operator ဆိုတာကဆိုပါဆို integer a နော်ပြီးကြရင် integer b လည်းရှိတာပေါ့ integer a, b လို့လည်းရေးစင်လဲရတယ်သို့မဟုတ် integer a integer b လို့ရေးစင်လဲရတယ်ဒါဆိုရင်ဒါ statement တစ်ခုဖြစ်သွားပြီပေါ့ a ဆိုတာ integer တစ်ခုဖြစ်ပါသည် statement တစ်ခု b ဆိုတာ integer တစ်ခုဖြစ်ပါသည် statement တစ်ခုပြီးတိုင်း semicolon ကိုအဲ့လိုမရေးချင်ဘူးဆိုရင်တစ်ကြောင်းနဲ့ရေးလို့ရတယ် integer a, b အဲ့လိုရေးလိုက်ပြီဆိုရင်ကြတော့ကျွန်တော်တို့ကinteger a နဲ့ b က integer type ဖြစ်တယ်ဆိုတဲ့အကြောင်းသိသွားပြီဒါဆိုရင် cin ဆိုပြီးတော့ output input တောင်းမယ် a ကို input တောင်းမယ် input တောင်းပြီးရင်ကျွန်တော်က b ရဲ့တန်ဖိုးကို a ရဲ့တန်ဖိုးအတိုင်းဖြစ်စေချင်တယ်ဥပမာ a က5ဆိုရင် b ကလည်း5 a က6ဆိုရင် b ကလည်း6ဒါဆိုရင်ကျွန်တော်က b ထဲမှာ a ရဲ့တန်ဖိုးထဲမှာဖြစ်တယ်ဆိုတော့ b equal to a သဘောတရားက
BA ဆိုတဲ့တန်ဖိုးထဲမှာ A ထဲမှာရှိတဲ့တန်ဖိုးကို B ထဲမှာသွားထည့်တယ်ဆိုတဲ့သဘောတရားလေးအဲ့ဒါကိုဗာလဲ assignment operator equal တစ်ခုတည်းနဲ့ရေးဆိုရင်အဲ့ဒါ assignment operator ပဲပေါ့ဒါဆိုရင်အဲ့ဒီ assignment operator ရဲ့ theory လေးကိုနားလည်သွားပြီဆိုရင် constant ရဲ့ theory လေးကိုကြည့်ကြရအောင် constant theory လေးကိုမသွားခင်မှာကျွန်တော်တို့ area ပေါ့ cycle တစ်ခုရဲ့ area ကိုရှာတဲ့ program လေးရေးကြမယ်ပေါ့အဲ့တော့ program လေးရေးတဲ့အချိန်ဆိုရင် user စီကနေဘာကိုတောင်းမှလဲဆိုတော့ radius user စီကနေ radius ကိုတောင်းမှဆိုတော့ကြတော့cout radius ဆိုပြီးတော့ user စီကနေ input တောင်းလိုက် input တောင်းပြီးဆိုရင်ကျွန်တော်တို့ကoutput ထုတ်လိုက်မယ် output ထုတ်လိုက်တယ်ပေါ့ဒါဆိုရင်ဒါ screen ပေါ်မှာ enter the radius ဆိုပြီးတော့ screen ပေါ်ပေါ်နေလိမ့်မယ်မဟုတ်ရင်ဒီလိုမပေါ်ဘဲနဲ့ screen ပေါ်မှာမိတ်တုံကြီးနဲ့ဘာလို့ရမှာမသိဘာ input သွင်းလို့သွင်းရမှာမသိ user ဖြစ်နေမှာပေါ့ဒါဆိုရင်အဲ့လိုဖြစ်နေမှာဆိုလို့ကျွန်တော်တို့က enter the radius ဆိုပြီးတော့ကျွန်တော်တို့ကရေးလိုက်ပြီဆိုရင် radius radius ဆိုတဲ့ variable လို့ဆိုပါဆိုဒါဆိုရင် radius ဆိုတာဘာ type လဲuser က computer မသိမှာဆိုလို့ကျွန်တော်အပေါ်ကလေးကကြီးညာခဲ့ရမယ် radius ဆိုတာအချင်းဝက်ဆိုတော့ဒါသူ့မှာဒသမကိန်းနဲ့ရှိမှာမလို့ float float ဆိုပြီးကြီးညာခဲ့မယ် float radius ဒါဆိုရင် radius ဆိုတာက float type ဆိုတာကွန်ပျူတာသိသွားပြီဒါဆိုရင် input တောင်းပြီးပြီဆိုရင်ကျွန်တော်တို့က area ကိုရှာARE ရဲ့ area ဒါဆိုရင် area ဆိုတာကလည်းဘာ type လဲ float type ပါနော် area လည်း float type ပါဒါဆိုရင် area ပါလေ area ရဲ့ပုံသဏ္ဍာန်က pi r square ဟုတ်သလားဒါဆိုရင် pi ရဲ့တန်ဖိုးကကြတော့ 3.142 နော် 3.142 into ဒါဆိုရင်မြောက်တယ်ဆိုရင် star เนาะဒါဆိုရင်မြောက်တယ်ဆိုရင် into ဆိုရင်ဒီ star လေးပေါ့ဒီ star လေးနဲ့ကိုစားပြုတယ်ဒါဆိုရင် pi into 3.142 into radius radius into radius radius ဒါဆိုရင်ဒါကဘာလို့တာလဲဆိုတော့ area ကိုရှာကဲဆိုပါစို့ဒီ 3.142 နေရာမှာ 3.142 လို့မထည့်ခြင်းဘူးပိုင်လို့ထည့်ခြင်းနဲ့ဆိုပါစို့ပိုင်လို့ထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ခဲ့ရမလဲဆိုတော့အပေါ်မှာကလေးကကျွန်တော်ကကြီးညာခဲ့ပေးရအောင်အဲဆိုရင်ပိုင်ကလည်းဘာ type လဲ float type ပဲနော် float type ပဲပိုင်နော်သူ့ရဲ့တန်ဖိုးက 3.142 initialize လုပ်ခဲ့တယ်အဲဆိုရင်ဈေးထဲကနေတစ်တာလေးဝယ်လာတယ်တစ်တာရဲ့အမျိုးအစားက float type သူ့ရဲ့နာမည်ကပိုင်နော်အဲ့ဒီတစ်တာထဲမှာရှိတဲ့တန်ဖိုးက 3.142 ဒါဆိုရင်အဲ့ဒီတစ်တာထဲမှာရှိတဲ့ပစ္စည်းကိုလုံးဝမပြောင်း constant ထားမယ် constant ထားမှာဆိုရင်အဲ့လိုမျိုး constant ထားမယ်ဒီ 3.142 ဆိုတာကြီးကဒီကဘာပြတ်သွားလို့နောက်တစ်ကဘာပေါ်သွားမယ်ဆိုရင်တော့ 3.142 က 3.142 လည်းပြောင်းဘာမှပြောင်းလဲသွားခြင်းရှိမှာမဟုတ်ဘူးဒါကြောင့်မလို့ 3.142 က 3.142 ပဲဖြစ်မှာဖြစ်တယ်ဒါကြောင့်မလို့ constant value ကိုကျင်ရနေတာဆိုရင် const ဆိုပြီးတော့အရှိမရေးပေးရတယ်ဒါဆိုရင် constant float pi ဒါဆိုရင် cout the radius is so we got radius radius and the area is so we got area so return 0 ပြန်မေးသွားခဲ့တယ်so enter the radius so radius ကိုထောင်းလိုက်တယ် 2.1 ဆိုပြီးတွန်းလိုက်တယ်ဆိုရင် the radius is 22.1 and the area is 13.8562 ဆိုပြီးတော့ထွက်သွားတယ်ဒါဆိုရင်ဒါကကျွန်တော်တို့ area ရှာတဲ့ပုံစံလေးဆိုရင်ဒီပု္ပ္ပစာလေးကိုကြည့်လိုက်မယ်ဆိုရင် constant ဆိုတဲ့သဘောတရားကိုလည်းသိသွားတယ်ပေါ့ဒါဆိုရင်ဒီ constant ဆိုတဲ့သဘောတရားကိုသိသွားပြီဆိုတော့အတွက်ကြောင့်မလို့ကျွန်တော်ဆိုပါစို့ဥပမာ pi ရဲ့တန်ဖိုးကို radius နဲ့ညီပေးခြင်းတယ်ခဏမှအတိုင်းပဲဒါဆိုရင် pi ရဲ့တန်ဖိုးပြောင်းခြင်းတယ်ပြောင်းလို့မရဘူးဥပမာဆိုပါစို့ radius ပေါ့radius တန်မှာ user က input သွင်းလိုက်တာ6ဆိုပါဆိုအဲ့ဒီ6ဆိုတဲ့တန်ဖိုးကိုပိုင်နဲ့ထည့်ခြင်းတယ်နော် radius ရဲ့တန်ဖိုးဘာဖြစ်ဖြစ်အဲ့ဒီအတိုင်းပဲပိုင်ရဲ့တန်ဖိုးလိုချင်တယ်ဆိုရင်လိုလို့မရဘူးလုံးဝလိုလို့မရပါဘူးဘယ်လို error ပေါ်နေလိမ့်မယ်ဆိုရင် error ပေါ်နေလိမ့်မယ်ဒီမှာကျွန်တော် log ရဲ့ console လေးတွေမှာဖုံးပြလာမယ်ဆိုရင် assignment of read only variable pi သူက read only variable ဖြစ်သွားတယ်ဘာလဲ constant ဖြစ်နေတဲ့အတွက်ကြောင့်မလို့သူ့ကိုပြင်ပိုင်ခွင့်မရှိဘူးဒါဆိုရင် constant ရဲ့သဘောတရားလည်းနားလည်သွားပြီ assignment operator ရဲ့သဘောတရားလည်းနားလည်သွားပြီပြီးရင်ဒီလိုမျိုးမြောက်တာတွေเนาะအဲ့ဒါရဲ့သဘောတရားလည်းမြောက်ပါနားလည်သွားပြီပေါ့ဥပမာဆို radius က6ဆိုရင်6 into 3.142 အဲ့ဒီတွက်ချက်ထားတဲ့တန်ဖိုးတစ်ခုလုံးကြီးကို area ထဲထည့်ဒါဆိုရင် right ထဲတန်ဖိုးကို left ထဲရွှေ့တာကို assignment operator equal နဲ့ကူစားပြရတာဆိုရင်ဒါကဘာလဲဆိုတော့ကြတော့area ရှာတဲ့ပုံစံလေးပေါ့
ဆိုရင်ဒီပု္ပ္ပစာတင်ပြီးပြီဆိုတော့ကြတော့နောက်ဗီဒီယိုတစ်ပုဒ်မှာဆိုရင် increment decrement operator လေးတွေပြီးရင် conversion လေးတွေပေါ့ automatic conversion ဥပမာဆိုပါဆို integer ကနေfloat ကိုပြောင်းမယ် float ကနေ integer ကိုပြောင်းမယ် double ကိုပြောင်းမယ်အဲ့လိုမျိုး conversion လေးတွေကိုမှ dynamic conversion static conversion automatic conversion အဲ့ဒီ conversion တွေအကြောင်းကိုလည်း discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အတူတကွဆက်လက်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် Datatypes နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်